ပိုင်း20ဘောင်းရီတဲ့30ချက်ကျွန်တော်ရှင်းမှာဖျက်ပြခဲ့တဲ့ဇက်လန်းလေးနှစ်ပုတ်ရဲ့လက်တွေဘွား3ချက်30ချက်လေးကိုလည်းပြန်ကြည့်ပြီးတော့နားထောင်ပြီးပါဦးမိုးရအောင်ဆူတောင်းပွဲမဖြစ်ဖို့တောင်းတနေတဲ့လူငယ်လေးတယောက်ရှိတယ်ဘာဖြစ်လို့လဲဆိုတော့သူငယ်6တွေမိုးဆူမှာဆိုလို့တဟာဘဝပါပဲခလေးငယ်တွေလို့မိုးပေါ်မြောက်ပြီးတော့ပြန်ဖန်းခံခြင်းပေမဲ့သူ့မှာဆန္ဒကိုဖြည့်ဆည်းပေးမဲ့လက်တစုံမရှိဘူးဒါဟာဘဝပါမနှက်ဖန်စောစောထားဖို့နဲ့မျောလင်းချက်ကြီးကြီးထားဖို့ထက်ခဏနေကပိုအရေးကြီးနေတဲ့လူတွေရှိနေကြတယ်ဒါဟာဘဝပါပဲအချိန်တိုင်းအတွက်ဖြစ်တယ်လို့လှုပ်ရှားနေရတာအစဉ်ပြေလိမ့်မယ်လို့ယုံကြည်မှုရှိတာမဟုတ်ပါဘူးဘယ်ရာကိုယုံကြည်ရမှန်းကိုမသိဘူးဖြစ်နေခဲ့တာပါဒါဟာဘဝပါပဲခွဲခွာရလို့နာကျင်ရတာထက်ပေါင်းစည်းရလို့တောကဝရတာချစ်ချင်းမြတ်တာမရှိလို့မဟုတ်ပါခံစား권ကိုမရှိလို့ဒါဟာဘဝပါဘယ်အရာမှတွေးချိန်မရပဲဝမ်းတထွာတာအတွက်ရေရွတ်ရင်တက်မဲ့သွားခဲ့တယ်ဖျားမတက်နိုင်ဖျားမတက်နိုင်အာမဝေးနိုင်ခဲ့ဘူးရွေချက်ထားခြင်းသိမရှိတာမဟုတ်ပါဘူးရွေချက်ထားဖို့ဘဝဟာအချိန်မပေးလို့ပါဒါဘဝပါကဲမိတ်ဆွေတို့ရေအားငယ်နေကြပါသလားကျွန်တော်ပြောပြခဲ့တဲ့ဇက်လန်လေး၃ပုံနဲ့တိုက်ကြည့်ကြပါကြည့်တဲ့ရင်မြင်ပါလေတကယ်တော့ဘဝဆိုတာကျွန်တော်တို့တွေးသလောက်မဆိုးပါဘူးမေတ္တာကိုပါးစပ်နဲ့မထားမိပါစေနဲ့လက်တွေခံစားတတ်ကြပါစေ ကျေးဇူးတင်ပါတယ်